တစ်ချိန်တုန်းကမန်စီလိုပဲရီယယ်ဘက်တစ်ကစားသမား၄ဦးရဲ့ဝိုင်းအောင်ကလိုက်လုခြင်းခံခဲ့ရတဲ့မန်ယူကျယ်ဝင်အာမက်ဒီယာလိုဟာဒီနွေအားဒီမန်ချက်စတာယူနိုက်တက်ရဲ့ခြေစမ်းပွဲစဉ်တွေအတွင်းအသင်းရဲ့အကောင်းဆုံးကစားသမားဖြစ်ခဲ့ပါတယ်။ယခုနောက်ဆုံးရီယယ်ဘက်တစ်ကို၃ဂိုး၂ဂိုးနဲ့အနိုင်ရခဲ့တဲ့ပွဲစဉ်မှာလည်းအာမက်ဟာကိုယ်တိုင်တဂိုးသွင်းပြီးတဂိုးဖန်တီးပေးခဲ့ပါတယ်။ဒါ့အပြင်မာကာရက်ဖို့ရဲ့သွင်းဖို့အတွက်လည်းပနာဒီပြည့်တံဘောကိုသူကပဲယူပေးခဲ့တာဖြစ်ပါတယ်။အမေရဲ့ဘောလုံးအမြင်နဲ့ပေးပို့ပုံတွေတူးချင်းကြော်ဖြတ်ပုံတွေကတခြားအသင်းပေါ်တွေထက်ခေါင်းလုံးတာသလိုဖြစ်နေပါတယ်။ဒါကြောင့်လာမယ့်ရာသီမန်ယူနိုက်တက်ရဲ့ညာတောင်ဘက်တနေရာကအမေအတွက်ဖြစ်လာလိမ့်မယ်ဆိုပြီးပရိသတ်အားလုံးကခံမှန်းနေကြပါတယ်။အမေဟာမန်ယူနိုက်တက်ကိုမရောက်ခင်အထက်နာအသင်းမှာခရဲက Ivory Coast Messi ဆိုပြီးချီးကျူးပြောဆိုခြင်းခံခဲ့ရပါတယ်။ဒါကြောင့်လည်းမန်ယူနိုက်တက်ဟာအဲဒီတုန်းကစီနီယာအသင်းကြီးနဲ့တပွဲမှမကစားဘူးသေးတဲ့အမေကိုပေါင်တန်း30ဝန်းကျင်ပေးပြီးခေါ်ယူခဲ့တာဖြစ်ပါတယ်။ရီယယ်ဘက်တီနဲ့ပွဲစဉ်မှာအာမက်ရဲ့ပုံရိပ်တစ်ခုဟာတစ်ချိန်တုန်းကမန်စီရဲ့ကဏ္ဍဝင်အခိုက်အတန့်တစ်ခုနဲ့အတော်လေးဆင်တူနေတာတွေ့ရပါတယ်။တန်ဟန်ဘောဆိုတဲ့အကောက်ကနေမန်စီနဲ့အာမက်တို့ရဲ့ပုံကိုအပေါ်အောက်ရှင်ပြီးတိုင်းရှင်ဖော်ပြထားပါတယ်။အဲဒီထဲမှာဘာစီလိုနာတိုက်စင်မှုမန်စီကရီယယ်ဘက်တီကစားသမားလေးယောက်ကိုသူ့ရဲ့ဘယ်ဂျီနဲ့လိန်ခေါက်ကြော်ဖြတ်ဖို့စူးစမ်းနေခဲ့တာဖြစ်ပြီးအာမက်ကလည်းအလားတူပဲသူ့ရဲ့ဘယ်ဂျီနဲ့ဘက်တီကျဲပွင့်လေးယောက်ကိုကြော်ဖြတ်ဖို့စူးစမ်းနေခဲ့တာဖြစ်ပါတယ်။ရီယယ်ဘက်တီကစားသမားတူဆိုရင်အာမက်ရဲ့ပခုံးကိုယ်တော်ဆွဲထားခဲ့ရပါသေးတယ်။အဆိုပါပို့စာလိုင်းပြုလို့သူ1000နီးပါးရှိပြီးပြန်လည်မျှဝေသူ1000ဝန်းကျင်ရှိနေပါတယ်။ဒါကြောင့်မန်ချက်စတာယူနိုက်တက်အနေနဲ့လာမယ့်ရာသီမှာမန်စီလိုဘောလုံးစကေးကျွယ်တဲ့အာမတ်ကိုညာတောင်ဝမ်မှာထားပြီးရိုနယ်ဒိုလိုနှင်းမြန်တွက်လက်တဲ့ကာနာချိုကိုဘဲတောင်ဝမ်မှာထားကပရီးမီးယားလိဂ်မှာဘယ်အသင်းကိုမဆိုကြောက်ရွံ့နေကြမလို့ပဲတိုက်စစ်ဖွင့်ရှင်ပြိုင်ခွင့်ရတော့မှာဖြစ်ပါတယ်။